ကျွန်တော်တို့ဒီပေ့ချ်မိကနဲ့အလွယ်ဆုံးဖြစ်တဲ့လက်တွေ့သင်ခန်းစာလေးဖြည့်ရမယ်အလွယ်ဆုံးလည်းဖြည့်ရမယ်ကျွန်တော်တို့ထောက်ခံစာလေးတစ်ခုအရင်ရကြည့်မယ်အဲ့တော့ဒါကကျွန်တော်တို့ဒီပေ့ချ်မိကကျိုက်တဲ့လူတွေကတခါတလေမှာဒါတွေရိုက်မရလို့မိတာတွေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပေ့ချ်မိကကို ကျွန်တော်ဒါတွေရိုက်မရအောင်ဆိုရင်ကီးဘုတ်ကနေကွန်ထရိုးရဲ့ကီးရဲ့ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင် မောဆိုတာလေးကိုနှိပ်လိုက်ပါပြီးရင်ဒီအမှန်ကြီးလေးကိုဖြုတ်ပေးရမှာဖြစ်ပါတယ်use typographer ကုသလာလေးကိုအမှန်ကြီးဖြုတ်ပေးပါပြီးရင် အပြီးကျွန်တော်တို့ဖိုင်တွေကနေယူကိုခေါ်ပါမယ်ဖိုင်တွေကနေယူကိုခေါ်မယ်နေရာမှာကျွန်တော်ကဖိုင်တွေကနေယူကိုတွားလို့ရသလိုကီးဘုတ်ကကွန်ထရိုးနဲ့အန်နဲ့နေလို့ရသလိုဖိုင်ရဲ့အောက်ကတက်တက်ရဒီမှာဒူပါမှာနေယူဆိုတာလေးရှိပါတယ်သူ့ကိုနေလေရပါတယ်ဒါဆိုကျွန်တော်ထုံးစံတိုင်းအရင်သင်ခန်းစာတွေမှာသင်ထားခဲ့သလိုပဲဒေကူမန့်ဆက်တက်ဆိုတာလေးကြာလာမယ်ပြပါဆိုင်မှာကျွန်တော် A4 ရေးမယ် ဒါပဲဆိုင်ကိုဖြုတ်မယ်ကျွန်တော်ထောက်ခံစာလေးကိုရိုက်ကြည့်မှဖြစ်တဲ့အတွက် orientation မှာစာရွက်ရဲ့အနေထားကတော့ဆိုရင် downline ဖြစ်ပါတယ် white ဆိုရင်အလျားလိုက် ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က downline အနေထားလေးကိုရိုက်မှဖြစ်တဲ့အတွက်တော့ကိုယူပါမယ်ဒီမှာ A4 ကိုယူပါမယ်နံပါတ်ဘီမှာကျွန်တော်က 1 ပဲထားခဲ့ပါမယ်အဲ့တော့ကျွန်တော်ထောက်ခံစာလေးရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အပေါ်က 0.7 ထားလိုက်မယ် ဒီမှာညာဘက်ကိုလည်း0.7ညာဘက်ပါတော့0.6ပဲထားလိုက်မယ်ပြန်မှာကျွန်တော်က0.2လောက်ထားလိုက်မယ်ညာဘက်မှာ0.6လောက်ထားလိုက်မယ်အပေါ်မှာ0.7လောက်ထားလိုက်မယ်အောက်ခြေမှာလည်း0.7လောက်ထားလိုက်ပါမယ်ဒီ ဟင်โอเคနေမယ်ဟုတ်ပြီကျွန်တော်တို့ဒီအခုလိုမျိုးစာရွက်ခေါ်လိုက်တဲ့အချိန်မှာဘာနှစ်ထပ်ဖြစ်နေတတ်ပါတယ်ဘာနှစ်ထပ်ဖြစ်တဲ့ဆိုရင်ဘာတွေဖြစ်လဲဆိုရင်ကျွန်တော်ရဲ့အောက်ခြေကစာမျက်နှာနံပါတ်တွေပေါ်မှာမဟုတ်ပါဘူးစာမျက်နှာနံပါတ်တွေပေါ်ကျွန်တော်ကဒီအောက်ခြေဒီဒုတိယဘာကိုကျွန်တော်ကနှစ်ချက်နှိပ်လို့ရတယ်လို့ဒီညာဘက်တောင်းလေးမှာရှိတယ်မက်ဆီမိုက်ကို
ို့အလဲကမစီမိုက်ဘူးနေရင်ကျွန်တော်အပြည့်ဖြစ်သွားမယ်ဒီကြက်ကြဲကလေးကိုနေရင်တော့ close ဖြစ်သွားပါမယ်ဟုတ်ပြီကျွန်တော်ကနှစ်ချက်နေလိုက်မယ်ဒါဆိုရင်ကျွန်တော်စာမျက်နှာနံပါတ်လေးနဲ့ပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒါဆိုလို့ရှိရင်ကျွန်တော်ယူနစ်အနေနဲ့ဆိုရင်သင်ခန်းစာအနေနဲ့ဆိုရင်ဒါ3ပေါ့နော်တကယ်တမ်းဆိုလို့ရှိရင်ကျွန်တော်ကဒီ2ဘောက်တွေဒီဘောက်တွေကိုရှင်းပြရမယ်မီနူတွေရှင်းပြရမယ်ဒါမှမဟုတ်ကျွန်တော်ကတော့တခြားသူတွေနဲ့မတူအောင်ဒီလက်တွေ့လဲကြအောင်ကျွန်တော်ဒီစာရင်းထဲမှာတချို့လုပ်ငန်းလက်တွေ့လုပ်ရင်းထဲမှာတချို့တူးတွေကိုတွဲပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်သင်ခန်းစာမှာပြောထားသလိုပဲစာရင်းတော့မယ်ဆိုရင်ကျွန်တော် TOU မယ်ဒီဘောက်ကနေ TOU ပါမယ် TOU ပြီးတော့ဒီထောင်လေးမှာကစားလေးကိုခြားလိုက်မယ်ပြန်ကျွန်တော်ကဘာဖောင်းနဲ့ရိုက်ခြင်းလဲဖောင်းကိုပြောင်းမယ်ကျွန်တော်ကဒီ Windows 11မှာဆိုလို့ရှင်ရှေ့မှာအနှုတ်တွေပါတယ် Windows Researcher တို့မရပါဘူးပြည်တော်စုတို့မရဘူးစောကြီးတို့မရဘူးအဲ့တော့ကျွန်တော်ကဘာနဲ့ရိုက်မလဲဆိုရင် W01 ဆိုတဲ့ဖောင်းလေးနဲ့ရိုက်မယ်ဆက်လက်ဆွဲလိုက်မယ် W01 Enter ကောက်မယ်ပြန်ကျွန်တော်ကဖောင်းဆိုင်လေးကိုလည်းW01 ဆိုရင် font size ကို18လောက်ထားလိုက်မယ်။သူရောက်က line spacing ကိုတော့24လောက်ထားလိုက်မယ်။ပြီးရင် enter ခေါက်မယ်။ဟုတ်ပြီကျွန်တော်ကဒါဆိုရင်ကျွန်တော်ရိုက်လို့ရပြီ။အဲ့တော့ကျွန်တော်လူချင်းတဲ့အပိုင်းတွေကိုသွားချင်ရင်ဒီ two box ကလက်ကလေးကိုယူရမယ်။ဒီမှာရွှေ့ရမယ်။ပြီးရင် TU ပြန်ယူမယ်။ဒီနေ့ကို cursor ချမယ်။
in control your name hello alwe khu song thauk khan sa ri ma le nen ne khat de thauk khan sa ri shi ba de ana chano ri ma prathama u song da lat twi cha de tin khan sa le so lo lwe khu de thauk khan sa le ko yai ba me alwe chano thauk khan che pyin tu o chano wa select ma lai me control a အလေကပုံမှာဖြစ်တဲ့အတွက်ကီးဘုတ်ကကွန်ထရိုးရဲ့ရှေ့ကိုဖိထားပါပြီးစီလေးကိုနှိပ်ပါဟုတ်ပြီအဲ့တော့ကျွန်တော်ကကာဆာကိုနောက်ဘူးချင်းကီးဘုတ်ကအရင်ဒီရန်ကိုနှိပ်ပါရှေ့ကိုဘူးချင်းဟုံးကိုနှိပ်ပါအန်တာလေးနဲ့ချက်ခေါင်းပဲကျွန်တော်ကဒါကိုဂျက်စတီဖိုင်းပြန်လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ဂျက်စတီဖိုင်းလုပ်မယ်ဆိုရင်ကျွန်တော်ကကီးဘုတ်ကနေသွားမယ်ဆိုရင် ဒီပါရာဂရက်ဖြူလေးကိုသွားမယ်ဒီမှာ no style အောင်တက်တက်မှာကျွန်တော်တင်းနှစ်သုံးလေးခုမြောက်ကဟာလေးကိုကျွန်တော်ကဂျက်စတီဖိုင်လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော်ကအဲ့ဒီကောင်းလေးကိုနှိပ်လို့ရတယ်လို့ကီးဘုတ်ကနေကွန်ထရိုးရှစ်ဂျီကိုနှိပ်လို့လည်းရပါတယ်ကွန်ထရိုးရှစ်ဂျီကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ကဂျက်စတီဖိုင်ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တက်ကလေးတစ်ချက်ခုံမယ်
သူကခုနကတော့ use typographer code ဆိုတာလေးကိုဖြတ်မှတ်ထားရင်ဒါတွေရိုက်လို့မရပါဘူး scan နဲ့ဒီသားကြီးအဲ့တော့ကျွန်တော်ကဒီမှာဒီမြင်ကွင်းလေးကိုစာရွက်မြင်ကွင်းလေးကိုအချုံချက်လုပ်ခြင်းနဲ့ဆိုရင် keyboard ကနေ control လေးကိုဖိတာပါ control ဘယ်ဘက်မှာရှိတဲ့တရနေရကိုနှိပ်ကြည့်ပါ control လေးကိုဖိတာပါအဲ့တော့နောက်တစ်ခုကကျွန်တော်ဒီ2 box မှာရှိတဲ့ဒီမှန်ဘလူးပုံလေးနဲ့လည်းလိုချင်တဲ့နေရာတွေကိုဝိုက်ပြီးတော့ကြည့်လို့ရပါတယ်ဟုတ်ပြီကျွန်တော် control နဲ့ဘယ်ဘက်မှာရှိတဲ့1လေးကိုနှိပ်လိုက်မယ် control နဲ့2နဲ့နှိပ်လိုက်မယ်ပြီးရင် tu ပြန်ယူမယ်အဲ့တော့မမြင်ရတဲ့အပိုင်းတွေဆိုရင်လက်ကလေးနဲ့အောက်ကိုဆွဲချမယ်။ဟုတ်ပြီကျွန်တော်ကစာရိုက်နေရင်လည်းအောက်ကိုဆွဲချမယ်ဆိုရင် keyboard က alter လေးကိုဖိထားပါ။ alter လေးနဲ့ mouse ရဲ့လက်ညှိုးလေးနဲ့ဖိပြီးတော့အောက်ကိုချပါ။ဟုတ်ပြီ။အဲ့တော့ကျွန်တော်ကဒီနေရာမှာမြန်မာစာရိုက်မယ်ဆိုရင်အရေးကြီးတာစာကြောင်းတစ်ချောင်းတစ်ချောင်းမှာစာပေပါအနည်းဆုံး2ချက်3ချက်လောက်ပါမှအဆင်ပြေမှာဖြစ်ပါတယ်။ဟုတ်ပြီအဲ့ရွှေဘုခေရိုင်းဒီလိုမျိုးပုတ်ထီးလေးတွေရဲ့ရှေ့မှာဒါမှမဟုတ်ပုတ်ထီးလေးတွေရဲ့နောက်မှာဆွေပါလေးတွေပုံပါပုတ်ထီးရဲ့ရှေ့မှာမပုတ်ထားတဲ့ပုတ်ထီးရဲ့နောက်မှာဆွေပါဟုတ်သိကြပါနှိပ်ခဲ့ပါဒီမှာကျွန်တော်တို့ဒါဦးအောင်အေးဟုတ်ပြီဒီမှာကျွန်တော်ကမာဂျင်နာမှာစာရွက်ကလေးစုံသွားတယ်ဆိုရင်စပေပါလေးတစ်ချက်ပုတ်လိုက်ပါကျွန်တော်ရဲ့စာအောက်ကိုအလိုလိုနဲ့ပြုတ်ကျသွားမှာဖြစ်ပါတယ်စပေပါလေးတွေပုတ်ပါဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီအစုအဖွဲ့လိုက်ကိုအောက်ကိုနည်းနည်းလေးချခြင်းပါတယ်နည်းနည်းလေးချမှာဖြစ်တဲ့အတွက်မြားလေးကိုယူပါမြားလေးနဲ့ကျွန်တော်တစ်ချက်နေလိုက်မယ်အဲ့တော့ကျွန်တော်ဆလမတ်ပုံမနေရနှစ်မျိုးရှိပါတယ်ဒါတီလေးနဲ့ဆလမတ်ပဲဆိုရင်ဒါကျွန်တော်ဖောင်ဒီဖောင်ကိုဆလမတ်တယ်ဒါကောင်ကိုကျွန်တော်ကစလုံးလေးကိုမဲခြင်းတာဖြစ်တဲ့အတွက်ဒီ control palette လေးမှာရှိတဲ့အောက်က B လေးကိုနေရပါတယ်အဲ့တော့အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်က keyboard က F6 ကိုနှိပ်လို့ရပါတယ် F6 ကကျွန်တော်စလုံးလေးကိုဘိုးတာဖြစ်ပါတယ်မြင်းထားခြင်းလည်းဆိုရင် F8 ကိုနှိပ်ရမြင်းထားခြင်းလည်းဆိုရင်ကျွန်တော်တို့က
FA Leo near Vare. Oh, Timazoe, Ochi Pali Ma solution. And Alliance Valu, Niare, Shubo Valu, Niavare. Original Falsa Leo, General Chigenezoe, Kibo Gani, Control A, Shia PW, greater than neighbor. Obi, General, the top and yes, Raleo, the child found in them to use, Tima, found Leo. Yamalu Yavare, the blue Sakus will found you. The blue Saku Yami and a Kalaiba, Tazi, Janue, Tapanjas will found you, Yamavare. Pian Jano Salamamezue, and you see this with a diamond of Yalin and Salamame, Yalin and Salamavio, Oku, Chame. Tazi, Jano, Luku Yushine, Tapanja Ponali Yavare. ကျွန်တော်အောက်မှာလက်မှတ်ထိုးပုံစံလေးလိုချင်နေဆိုရင်စာရွက်ရဲ့စာကြောင်းရဲ့နောက်ဆုံးမှာကာစာချပါပြီးရင်ကီးဘုတ်ကအန်တာလေးချက်လောက်နှိပ်ပါပြီးရင်ကျွန်တော်ကဒီမှာမတ်တဆယ်ကျွန်တော်ရှူမျိုးစုံပြောရိုက်ပါ ဒီကောင်လေးကိုဆက်လက်မှတ်ပါကျွန်တော်ကဒီဘက်ကိုပို့ချင်တာဖြစ်တဲ့အတွက် keyboard ကနေ control m ကိုနှိပ်ပါ control m ကိုနှိပ်ပါပြီးရင်ကျွန်တော်ကလေးလိုရိုက်ထဲပါအဲ့ဘယ်ထဲကိုရိုက်ထဲရမှာလဲဆိုရင်ကျွန်တော်ဒီ control m နှိပ်လို့ပေါ်လာတဲ့ပေါက်ထဲကိုလေးဆိုရိုက်ထဲပါโอเคပြီပါအခုကျွန်တော်ဒီဘက်ကိုကတ်သွားတယ် keyboard က control l ရှေ့ရဲ့စီရုံနှိပ်ပါဒါဆိုရင်ကျွန်တော်နံပါတ်2နဲ့ရလေးရပါတယ်အခုဒါကျွန်တော်နမူနာနေနဲ့